မဲဆန္ဒရှင်စည်ရင်မှားယွင်းမှုတွေလျှော့ချနိုင်မှုအတွက် AR တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေနဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေဟာဒီကနေ့ AR တိုင်းဒေသကြီးကျောင်းကုန်းမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးရုံးမှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒီကြောင်းကိုတော့ RFA သတင်းတော့မရွှေမြင့်စုကတင်ပြထားပါတယ်ရှင်။ AR တိုင်းဒေသကြီးမှာမဲဆန္ဒရှင်တွေရဲ့စည်ရင်မှားယွင်းမှုတွေဖြစ်ပေါ်နေတာကိုဘလို့ဖြစ်ရှင်းနိုင်မလဲဆိုတဲ့နည်းလမ်းတွေရရှိဖို့အတွက်အခုလိုတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒုတိယအကြိမ်မဲဆင်းတင်ညာရက်ဟာမနေ့ကစက်တင်ဘာ29ရက်နေ့မှာပြီးစီးသွားခဲ့တာဖြစ်ပေမဲ့ AR တိုင်းဒေသကြီးအတွင်းကဟင်းတဒါအင်ကပူမြန်အောင်ဇလုံမြို့နယ်တွေမှာရေကြီးနှိမ့်မှုတွေဖြစ်ပေါ်နေတာကြောင့်ဆန္ဒမဲပေးပိုင်ခွင့်ရှိသူစည်ရင်တွေကိုရက်ထက်တိုးခွင့်ပြုထားပါတယ်။မဲဆန္ဒရှင်စင်ကြညာပြီးသွားတဲ့မြို့နယ်တွေအတွက်အမားပြင်ဆင်ချက်တွေကိုအောက်တိုဘာလအတွင်းအပြီးသက်စည်ရင်ပြုစုကြဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင် AR တိုင်းတာဝန်ခံဦးဝင်းကိုကပြောပါတယ်။ရောက်ပွဲဟာရပောင်း40လောက်ပဲလိုတော့တဲ့အတွက်ဘာပဲပြောပြောဒီဒီချင်းပြုစုမဲ့ပြင်ဆင်တဲ့ဟာဖြစ်တဲ့အတွက်ဒီလုပ်ငန်းရှင်တွေဘယ်ရပြရမယ်လို့မဆိုပေမဲ့ဥရေရပြောရင်တော့ရောက်ပွဲမတိုင်မီနောက်အကြဆုံး9ရက်နေ့အထိပဲမဲစင်းဟာတိုးဝင်ပြင်ဆင်ခွင့်ရှိပါတယ်တော်တော်ဘာပဲပြောပြောကျွန်တော်တို့ဟာရှိနေပြီးသားမဲစင်းလူလူကတောင်းခံပြီးသားပုံစံ3-4ကငယ်တွေဖြစ်တဲ့အတွက်အဲ့ဒါတွေကိုစနစ်တကျပြင်ဆင်ဆောင်ရွက်မှုတော့တတ်နိုင်တယ်ဗျာအစောဆုံးပြအောင်ဖြစ်နိုင်ရင်တော့အော်တိုဘာဖတ်ဆွေစကဲဝေးလောက်အတွင်းမှာပြီးထားရင်အကောင်းဆုံးဖြစ်ပါတယ်မဲဆန္ဒရှင်စည်ရင်မှားယွင်းမှုတွေကိုပြင်ဆင်ရမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားထားတဲ့ဤပညာဆော့ဝဲကိုအသုံးမပြုတော့ဘဲကော်မရှင်အဖွဲ့အစည်းတွေအတွက်အသုံးပြုရလွယ်ကူနိုင်တဲ့အစဉ်ပြေတဲ့နည်းလမ်းနဲ့ပြင်ဆင်ကြဖို့ AR တိုင်းဒေသကြီးကော်မရှင်ကညွှန်ကြားလိုက်ပါတယ် AR တိုင်းဒေသကြီးမှာဟင်းဒရာမြို့နယ်ဟာမဲဆန္ဒရှင်စည်ရင်မှားယွင်းမှုအများဆုံးမြို့နယ်ဖြစ်တယ်လို့ AR တိုင်းဒေသကြီးကော်မရှင်ဥက္ကဋ္ဌဦးအောင်မြင့်ကပြောပါတယ်ဟင်းဒရာခရိုင်ကကြံခဲ့တဲ့လူများတာအဲ့တော့ကြံခဲ့တဲ့လူဟိုမပါတဲ့လူများတာပေါ့နော်မပါတဲ့လူများတော့ကြံတဲ့မြို့နယ်တွေကအဲ့လိုမများဘူးအဲ့တော့ဟင်းသရခရင်ကကြံခဲ့တဲ့လူများတော့ပူလျှောက်တာပေါ့ဗျာပူလျှောက်တယ်အဲ့ဒါကြောင့်မို့ရဲရတဲ့ဟာတွေလည်းသူကအများဆုံးဖြစ်တယ်ကြံတဲ့ဟာတွေကဟိုလေသိပ်မရှိဘူးအားလုံးခြုံကြည့်လို့ချင်းရင်ကြံခဲ့တဲ့လူကဘယ်လောက်ရှိလဲဆိုတော့ 2% တော့မရှိဘူးဟင်းဒရာခရိုင်မှာမဲဆန္ဒရှင်ဥယျာဉ်8000ကျော်ရှိပြီးမဲဆင်းကျင်ညာတဲ့စက်တင်ဘာလ14ရက်နေ့ကနေ29ရက်နေ့အထိဆန္ဒမဲပေးပိုင်ခွင့်ရှိသူစည်ရင်လာရောက်ကြည့်ရှုသူ4000ကျော်ရှိတဲ့အနက်ဆရာကန်တို့လူဦးရေ4000လောက်ရဲ့မဲဆန္ဒရှင်စည်ရင်တွေမှားယွင်းနေတာဖြစ်ပါတယ်ဟင်းဒရာမြို့နယ်မှာမဲပေးခွင့်ရှိသူ2000ကျော်ရှိပြီးတိုင်းဒေသကြီးတစ်ခုလုံးမှာလူဦးရေအများဆုံးဖြစ်တာကြောင့်မှားယွင်းမှုများပြားတယ်ဆိုတာဖြစ်နိုင်တယ်လို့ဟင်းဒရာခရိုင်ဥက္ကဋ္ဌဦးဝင်းမောင်ကပြောပါတယ်ဟင်းဒရာကိုစောစောကကိုပြောသွားတယ်လေ2000ခွဲလောက်ရှိတယ်နော်ပထမတစ်ချိန်က3000-4000ရှိတယ်3000-4000ရှိတယ်3000-4000ရှိတော့ဟိုအမားတော့များတာပေါ့နော်အမားတော့များတာပေါ့ပြင်ရမှာပေါ့တခြားမျိုးနေတွေကတချို့ဆို3000ောက်မှာပဲရှိတာတချို့ဆိုရင် 3000-6000 လောက်ရှိတယ်အဲ့တော့မဲစင်းရိုက်တဲ့ပုံမှာလည်းမူတည်တယ်နောက်လူရည်များတဲ့ပုံမှာလည်းမူတည်တယ်အဲ့ဒီပုံမှာမူတည်ပြီးတော့အမားများတာအမားလဲတာတော့ဖြစ်မှာပေါ့AR တိုင်းဒေသကြီးမှာမဲပေးခွင့်ရှိသူဦးရေ42သိန်းကျော်ရှိပြီးခရိုင်6ခုမြို့နယ်26ခုရှိပါတယ်။တနိုင်ငံလုံးတိုင်းတာအနေနဲ့တတိယကြိမ်မဲစင်းကိုအောက်တိုဘာလနောက်ဆုံးပတ်လောက်မှာကျင်းပနိုင်မယ်လို့သိရပါတယ်ရှင်။